ဖေရောမေရောရဲ့ချောရတယ်ကောင်ရတာလေပြောရမေရဲ့နှခမ်းအဖေရဲ့မျက်ခုံးဟိုအဖေရဲ့ဒီဒီဟိုမေရှူရဲ့ပုံစံလေးခေါ်ကြတဲ့ပုံစံလေးရှိတာလို့ရနေကြသူတို့ကတော့အမြဲတိုင်နေတာသူကလည်းဟိုမင်းကလေးထက်လာလေးတွေမြင်သူကိုယ်တိုင်ကလည်းအញ្ញံတဘောကြတယ်ပြုတ်ပြလိုက်ပါအောင်ဘလို့မင်းကလေးမျိုးตาကြိုက်တာဘလို့မင်းကလေးမျိုးကိုကြိုက်တယ်တော့မမလိုမျိုးဟောတော့အေးအလုံးမင်္ဂလာပါကျွန်တော်တို့က MOLIFE ဖြစ်ပါတယ်ကျွန်တော်ဇာတ်ကအခု15ခွဲပါကျွန်တော်ဒီနေ့ကိုရန်တက်နေပါတယ်ငယ်တော့ကျွန်တော်တက်တာကအလဲတန်းကျောင်းမော်လမြိုင်အလကားခုနှစ်မှာကျွန်တော်တက်တာကျွန်တော်ကျောင်းမှာတော့ကျွန်တော်တည့်ရလူများပါတယ်ကျောင်းလုံးနေပါပဲကျွန်တော်ဖန်မိုးတက်ဆိုရင်မတည့်ရလူမရှိတော့ပဲကျွန်တော်ခန်းထဲမှာလည်းဆရာမတွေကအရန်ချစ်ကြတယ်အမတိတ်တခုကဒီတော့တက်တဲ့ကြောင်းမှာပဲမဟုတ်ပဲねခြားကြောင်းကလူတွေပါကျွန်တော်သိနေကြတယ်ဘယ်လိုသိလဲကျွန်တော်လည်းမသိဘူးเนาะအဲအဲကျွန်တော်ပြင်သွားရင်အများကျွန်တော်သိနေလူတွေကများတယ်ကျွန်တော်ကမသိတာကျွန်တော်သိလူတွေများကြီးပဲဆရာမတွေကလည်းကျွန်တော်အကြောင်းမှခေါ်တယ်မင်းသားမင်းသားနဲ့ဒါအဲ့လိုအမြဲတမ်းခေါ်တယ်အဖေရောအမေရောရဲ့ချောရတယ်ကိုရတာလေပြောရအမေရဲ့နှခမ်းအဖေရဲ့မျက်ခုံးဟိုအဖေရဲ့ဒီဒီဟိုမေးရှုတဲ့ပုံစံလေးရတာလေပြီးတော့မျက်နှာအမူအရာလေးနေတဲ့ပုံစံလေးကြတော့ပြောဖေရောမေရောနှစ်ခုလောက်ပေါင်းလာလို့ပြန်တယ်လို့မျက်ခေါင်းလှုပ်တာတွေပါလေကြတော့ဖေနဲ့တူတယ်ဟိုစကားပြောရင်သူအချိန်နောက်လွှဲနေကြတော့အမေနဲ့ပါတူတယ်ကျွန်တော်ငယ်လေးကတည်းကဖေရှုတင်မှာကြော်လိုက်နေရှုတင်ရရင်ကျွန်တော်အရင်ကမှဟာဒရိုက်တာရိုက်ကွာလေကင်မရာကိုလေရထားနဲ့ရိုက်တာชอลี่ย้ายดาไอ้จัดท้ามาจอไลฟ์ซีดาไงอ่ะชูเรนเนี่ยตลอดเนี่ยอภิชูเรนตลอดเนี่ยยောက်เลยเราน้องมวยละบีน้องบายย้ายได้ตลอดเนี่ยจอยောက်เลยเออญีมาลีมวยတော့อภิอ่ะน้าไล่เลยจอญีมาลียอ6เนี่ยบ่6เนี่ยมามวยอ่ะดูบายยาတော့จอ5เนี่ยชื่อเลยอภิอ่ะตัวน้าไล่တော့มั้ยไอ้တော့น้าไม่เลยน้าไล่ตาเลยไม่ตีไล่ไอ้တော့คลีสรอกเออใส่แล้วใต้มาท้าไล่มีกูเปลี่ยนเส้นตาเลยเพราะน้าไล่ตาแหละบารู้น้าไล่ตาเปล่ามาเว้ยไอ้เราน้าเลยไงอภัยตะบ้อบ่อ तू น้าขึ้นเนี่ยสอแล้วน้าด่าเลยก้าวมาเลยกูจะอภัยอ่ะกูเอาเลยไปดีบายบายกูยောက်ตัวไปกูก็ยาป่ะเอาเมียนแล้วเอาเมียนแล้วไปเลยสิกูเอาเมียนมาตะมีแล้วအဲ့နာရမယ်အခုသူဝိုင်းပြီးတော့ဟိုရောင်းမလေးရောင်းမလေးနဲ့ဝိုင်းပြီးတော့ချစ်နေကြတော့လေအဲသူလည်းနေစနေအမြအမဂရုချက်မှာဆိုလဲအတူကြီးပဲဗားတဲ့တော့သူလာပြီဆိုတာနဲ့သူပြောတဲ့စကားကိုရှင်းပါတယ်ပြောပြလိုက်ပြောပြလိုက်ကြော်ခွာကြော်ခွာလာပါပြီဗျာဟုတ်လဲဟုတ်လဲစာရအမြဲတမ်းကြောက်အဘွားစာရေးမဖတ်နိုင်တော့ဟုတ်ကဲ့ပါ။အဲ့တော့ဟိုကကျွန်တော်လည်းမပြောလေးကြားနေတော့နော်။သူကိုသူ့ကိုယ်သူ့ကိုတူတူအရမ်းရှိမှရှိမယ်။ဟုတ်တယ်။သူကရောင်းမရောင်းမရောင်းမရခေါ်ရဆိုလေ။အရင်ကတည်းကမထမ်းမှလာတော့သူကအခုကျအကောင်ကခွန်ကြီးကစမှန်သေးတဲ့ဘာမှမဖြစ်တော့ဘူး။ဟုတ်ပါဘူး။အဲ့တော့ဘယ်လိုလဲမှတော့မတူဘူးလား။အဲ့ဘာသာသမီးတဘောဆိုမတူပါနဲ့။မဆိုင်ကိုကိုတဘောဖြစ်။အော်အဲ့ဒီအပိုင်းကသူတော့တူတာမတူတာနဲ့မဆိုင်ဘူးတဲ့ကိုကိုအပိုင်းဖြစ်နေတယ်ဟိုသူ့ကိုကတော့သူ့ကိုဂတိပေးလိုက်ပြီသူကြီးစားမထားတော့ဘူးတဲ့သူ့မှာဖန်နေရှိသွားပြီတဲ့အဲ့ဒီဖန်နေနဲ့ပဲသူတတ်ရှင်တော့မယ်တဲ့ကြီးစားထားရင်အချိန်ကုန်တယ်တဲ့နောက်စိတ်တွေရှုပ်သွားမှာတဲ့သူ့ကိုလိုက်ပြီးရောဥတုံနေအဆင်မပြေဘူးတဲ့သူ့ဖန်နေတော့ဘယ်နဲ့သူကျင်းနဲ့နေပြီတဲ့အာမင်းသားဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေတဲ့ဒီဖန်နေနဲ့ဟိုတဲ့သူ့ဘဝကိုသူပျော်ပျော်နေပြီပေါ့နော်အဲ့လိုမျိုးတော့ပြောတာဒါမင်းသားမဖြစ်တော့ဒီမှာဖန်ကကြကြရှိပါမလားသူစားတော်တော်ရရတယ်တော့ဘလို့နေနေချစ်မဲ့လူပဲတဲ့အဆန်လုံးတွေပါရှိလားလို့ညမဖြစ်သူကဘုန်းကြီးပြောကမလေးပြိတ္တကမင်းသားတော့ဘောကြတဲ့ပုံစံလေးရှိလားဘောကြတဲ့ပုံစံလေးရှိတာရနေသူတို့ကအမြဲတိုင်နေတာသူကလည်းဟိုမင်းကလေးတက်လာလေးနေမြင်သူကိုယ်တိုင်ကလည်းအញ្ញံတဘောကြတယ်။ငါသူကနည်းနည်းမင်းကလေးစိတ်မရှိဘူး။
တော့ပြောလို့မရမင်းလေးချင်းတော့ကြိုက်မှာပဲဒါသူ့အကိုကိုလည်းသူကဘယ်လိုပုံစံလေးဆိုရင်ကြိုက်အဲ့လိုမျိုးပြောတော့သူ့ကိုကတခုဆိုလို့ရှိရင်အဲ့ဒီကောင်မလေးเจ้าမေးတာနဲ့သူ့ညီမမျက်နှာအရင်ပြေးကြည့်ရအဲ့ပြောပြလိုက်ပါအောင်ဘယ်လိုမင်းကလေးမျိုးသားကြိုက်တာဘယ်လိုမင်းကလေးမျိုးကိုကြိုက်တယ်တော့မမလိုမျိုးဟောတော့မရောက်ပြန်ပြရတယ်နော်အော်လိုရအဲ့လိုရင်းကျတဲ့ပုံစံလေးအဲ့လိုဟိုအမတယောက်လိုပေါ့လိုကိုယ့်ရဲ့ကျေသူကိုအဲ့လိုထိန်းပေးတဲ့ဘောဇန်ကြီးအဲ့လိုမျိုးလေးကြောက်ကြိုက်ပါလား။ဟိုညီမလေးကကြည့်။အဲ့ညီမလေးလည်းတော်တိုင်ပင်ဖြစ်တယ်ဆိုရည်နော်။အဲ့လိုအเจ้าကလေးတိုင်ပင်ရောအဲ့လိုအချီးမဟုတ်ဘောနော်။ဒါကငယ်လေးရဆိုတော့ဒါလေးပေါ့။တခြားဘယ်လိုအเจ้าကလေးလေးအကုန်တိုင်ပင်ဖြစ်တာမှမမကြီးအောင်လို့ပြောပေါ့။တိုင်မြဲတိုင်ပင်ဖြစ်ပါလေ။ဟုတ်။မှန်တယ်။အဲ့ပါလေ။အင်းညောအောင်မာနေအမြဲတငယ်ချင်းနဲ့အပြင်ခိုးခိုးထွက်လေးရှိတယ်။အမေဆိုရင်ဆယ်ရယ်။အဲ့တော့အမြဲထွက်တော့မှဆိုရင်တို့အရင်လုံးတိုက်ပဲ။လိုက်မလားအရင်လုံးခေါ်တယ်။သူမလိုက်ဆိုရင်ဘာသပိတ်တာနော်။အမေဆိုရင်ဒီတော့သိခေါ်ညီပြန်လာရင်ဝယ်လာခဲ့ပေးမယ်စမိုက်ကြီးထုတ်တယ်။အဲ့လိုညီရတယ်သူအမြဲ။ဘာနဲ့ချုပ်လို့ရတယ်သူဆို။ဘာနဲ့ချုပ်လို့ရတယ်ဆိုတော့စပိုက်ကြီးအဲ့လိုကြောက်ထားတယ်။အဲ့တော့ကြည့်နေတယ်နော်ဒီမှာလေးရောင်းမတော်စင်စပိုက်တွေအားလုံးတော့ပူတွေလည်းပေါက်တော့မစားခြေထဲစိတ်နဲ့ဟိုဘောကံပေးကြတဲ့ပိတ်သက်တွေကျွန်တော်ကျေးဇူးတင်ပါတယ်။ဟိုတိုက်ခိုက်မှုတွေဝေဟမန်နဲ့ဟိုလိုကျွန်တော်ကျေးဇူးတင်ပါတယ်။ဘာလို့လဲဆိုတော့မောက်လည်းဆိုဟိုတို့တိုက်ခိုက်မှုတွေပဲတော့ကျွန်တော်ပြန်ပြုတ်ပြင်လို့ရအောင်ပါလေသူတို့ဘာကြောက်တိုက်ခိုက်လဲဘာကြောက်မကြိုက်ရတာလဲအဲ့ဒီကိစ္စနဲ့ပဲကျွန်တော်ပြုတ်ပြင်လို့ရအောင်ပါအဲ့တော့ချက်တွေကြတော့လဲဟိုပါလေချက်တဲ့စကားနဲ့ပြုတ်ပြင်ပေးတာပေါ့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဝေဖန်ပေးကြတယ်